那个混都打完了，那个没米咋办呢？骗他了，骗他。那个也要的，我们要。那一抽到呢？哪个？不努力的。不拿红。加油加油！哈哈哈哈哈！什么玩意儿嘛？什么玩意儿？啥子混的？啥子啥子背的？ 哎，不要不要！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 
ကော်မျိုးထူးပဲဗာကော်ပုံထိုးမယ်ဗျာလေးသွားပါပြီဗျာမလက်တူပါတူးလက်ပါတူးလက်ပါဟုတ်တယ်အားပြပိန်သွားနော်မသိပါဘူးဦးရသာရင်ကျွန်တော်မသိပါဘူးဗျာအကတူးပါနှစ်သိန်းရှင်းပြီးပါရောโอ้อาโกไล่ไปกูไปไปกูเฮ้ยไหวว่ะดิโกโกตูละบาตูละบาเฮ้ยไม่ยอมเฮ้ยไม่ไหนซามานายล่ะเนาะแม่ตะเนอดิจายาไปไอ้เต็งจ้าแล้วพี่จ้าแล้วพี่เนี่ย9,900ไหนเนี่ย9,900ไม่ใช่ป่ะล่ะรู้จักผมรู้จักผมเนี่ยเราก็ไปที่ผมเสร็จဝင်ซะนี่แหละอ๋อพ่อกะเวจนเราบอกละแกบ่าจนเปลี่ยนบอกไปบ่าเนาะผมรู้แล้วเสียอะไรผมจนเราบอกตัวไหนแกบ่รู้บอกมะเลยสาไว้ยื้อลงมาเลยเนาะเมนตาอีอ๋ออําอําออกไปละมาบลาตู้ละมาตู้ละบ่าเนาะโหเมนกินโลออกไกลน่ะเลยวะป้าว่าอีกอ่ะผมดูตรีละไปซะอย่าตรีละบ่าเมนตาเนี่ยโคโลตะลงปอกซะอย่าเดี๋ยวเนาะไลน์ดูดิวะโกโกလက်3ပါလက်3ပါဥပမာပင်လာလေးချုပ်ဖို့မယ်ဟေးအာရီဝါဟာဟာတီးလက်ပါတီးလက်ပါ3 3 3 3ဟာဟုတ်ကဲ့ကာလာလေးပါပါလေးဟာလွတ်တယ်လွတ်တယ်ပေါက်သွားရပြန်เนาะ4 lap ဖြစ်သွား4 lap ဖြစ်သွားပြန်မင်းသားကြီးစာပဲနောက်လည်းတလုံးထပ်ပေါက်သွားပြန်အဲ့ဒါစာပဲပိတ်ပါเนาะအဲ့ဒါစာပဲပိတ်ထားပါလေโอ้ละวะโอ้ละวะเออตากวยคงทั่วတော့ပါတယ်ဗျာเนาะဒီဘက်ကဖုံးကြောက်ไอ้ဒီဘက်ကချုပ်လဲပါပါတယ်ပင်လေးချုပ်တယ်โอ้ละวะโอ้ละวะကောင်းတယ်ဟောတာနော်ဒီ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 ကောင်းတယ်ဟောတာနော်7 lap ဖြစ်သွားတယ်ဗျာနော်7 lap ဖြစ်သွားပြီဗျာကဲအခေါ်ယူပါ
လက်ဆဲပါပါပဲလောက်ကြောင်းနဲ့ဟုတ်ကဲ့ပါကိုဖုတ်ခတ်ဝီလက်ဆဲပါပါဗျာကျားရည်ကျားရည်ဖြစ်ပါတယ်အပေါ့တို့ကြာတော့လည်းမတဲဘူးလားဘာမှလည်းဖုံလို့ရှိတယ်အဲကော်ပြာဘူလာကုန်ဖုံလို့ထိုးတာပဲ7လက်ပါ7လက်ပါပဲseven လက်ပါဟုတ်ကဲ့ပါလားဒီကပေါ်လာအောင်လားဆက်ပါဘာလဲဆက်ပါမောဒီကနေ့အပေါ်လေးလေဟုတ်ကွာအားကလည်းပေါင်လေးပေါ်ကြီးပဲဟေး1 7ပါတော့နော်မင်းသားရဲ့တက်ချင်းကပိုက်မကျော်ဘူးဗျ1 7ပါအာကျေးဇူးပါနော်ခုဖုန်ခန့်ဝင်ရေးဟာတော့ဟေးအချင်းဝင်ဒူးလည်း7ပါဖြစ်သွားပါပြီသူဆိုတော့နောက်ပါနဲ့အမတ်တွေလိုက်လာနေပါပြီနော်我呢有啥子回事啊我回来你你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 37ဘယ်လိုမျိုးလဲဗျာ။ဒီလိုလေ။ဒီကကြီးပါ37ပေါက်။ဘယ်လိုပေါက်မှာလဲ။ဘာတမီးများလား။မကားပါသူလို့။ဘုကားမှာတမောတော့ဖောက်တာ37ပါ။ဘယ်လိုပေါက်မှာလဲ။37ပါ။ဘာဝေးုံနေတော့။မ73ပါ။ဘာမှမနိုင်ရဲ့ပုံလို့37 37 เนาะ47มา40จออภูยที่ขงทูเนาะ73บาบ่มุ73บาแล้วเป็ดไม่ไก่ขึ้นเลยဝေးသွားခဲ့ပါတယ်နော် 37 ပါဘာကောင်ကတော့ဒီဘက်ရှာနေပြီးတော့ပဲဟိုဘက်နောက်ဖမ်း2ယောက်ကိုရှာနေပါတယ်နော်စပက်တယ်အော်အလုပ်ပါပဲဗျာရက်ကြည့်သွားပါမယ်နော်ကုလကုစပစ်ကလည်းအမှတ်40ပါမှာနော်အမှတ်40ပါမှာနော်ကျော်သွားတယ်ကုလတိုင်းနောက်ရင်းလုံးသူတို့မှာအဲလောင်ဝိုင်းချိန်ပါချိန်ပါအော်အော်ဘီနိုလာပီပီငါဆဲဖို့ပါခွေးခွေးလေးပြောင်းနေပါလားဗါတယ်လို့ခွေးခွေးလေးနဲ့ရောက်နေပါတော့တော့လည်းငါကြည့်ပြချင်းမမကိုလာကွာဒါကန်နေကြပါနော်အမိုင်းရှင်းမောင်းကဘုမဘုမရှင်းမောင်းဆဲဖို့ပါမဆဲဖို့ပါနော်အာပရမထိုးပါအော်ဒီခွေးရအတော့စားခဲ့တယ်ဗျာဒီလိုလိုပြေးလို့ဆဲဖို့ပြေးလို့ဟုတ်ကွာမောင်ကြီးကလည်းမခံရတော့ဝေးသွားခဲ့ပါတယ်ဗျာအမတ်ဖိုက်7တက်လာပါပြီနော်အမိုက်တယ်တက်လာပြီဖိုက်7မှာဖိုက်7ရပါပြီနော်ကိုလာကုန်ကန်တာအောင်ပါတယ်ဗျာ
ကောင်းပါလေမင်းသားကြီးကလည်းခံလာပါနော်မတ်7ဖိုက်ပါနော်ဘွားတော့ပြန်ခံပါလေပဲနော်လေးလေးရလေးစီမရလေးလေးကျောင်းတားရဲ့ပွဲပြောတာဟုတ်ပြောင်းလိုင်းနဲ့ရိမ့်နဲ့ကျွန်တော်နဲ့ကလေးလေးနဲ့ဆက်ပါဆယ်ရိုင်းကုံပါရကျော်လေကျော်မေကိုလာလေမင်းလည်းထက်ဆောင်လေဟုတ်ကဲ့ဆောင်ဆယ်ပါပါနော်ကျောင်းချရတယ်ကျွန်တော်ဘုရားဆယ်ဘန်ဖိုက်ပါနော်ဘာပဲကြတော့ခုဆိုရင်တော့ရင်းလို့တဲ့အနေနဲ့ပါသူပြက်ကိုပြက်ဖြစ်နေပါနော်အားမလို့ဟာပတ်ပြေးအေးမင်းလိုက်ကလေးနေတိုင်းကဘာလို့ပေါ့ပါလေပါသူတော့အေးဖိုက်ဖြစ်သွားခဲ့ပါရင်နော်မင်္ဂလာပါနော်မလိုက်ကံပြီးတော့ကျွန်တော်ကလာကောင်ကံတော့ကျွန်တော်စောက်ကြည့်အောင်ဖတ်8ပါဖတ်8ပါဖတ်8ပါနော်ဒီပွဲတော့ချစ်လို့နားတဲ့ပွဲပါနော်ဒီရပလင်းပြပါအောင်မလာဘူးလားမင်္ဂလာပါကိုဖုန်းခန့်ဝေရင်နော်40ကျော်လေးရ40ကျော်လေးလာ8ပါ8ပါဘွေးလာမဲဆိုမလာဘူးလားမမကြီးကိုဟာဘွေးတော့ဘွေးပါဘွေးမလာပြီးတောင်းစားနေဘွေးရဘွေးပါဘာမိသွားပြီကွာตัวกูเว้ยแต่ละเนี่ยโคราโกไฟเตอร์กว่าเนาะไฟไอ้บาว้าเฮ้ยเฮ้ยว้าพวกกูทําไม่ถูกเลยเอาป่ะเนี่ยพวกกูอ๋อดูเนี่ยเว้ยพอกูอ่ะไอ้ไผ่ป่ะมา8ไผ่ป่ะเว้ยเซราก้องมีเหรอเซราเซราก้องมีเซราก้องมีเซราเตนน้องมาป่ะกูจะกูจะกินเนี่ยเดี๋ยวไม่ดีกูก็แค่น่ะเงยอ่ะเตนน้องมาป่ะเตนน้ကျွန်တော်ယူလာတယ်ပြည်ဘူးမကအောင်ဟုတ်လားကျွန်တော်ဒါ900လောက်ဆောင်တရားမဟုတ်ဘူးတန်းတော့ဆောင်တော့ဟုတ်လားအာဂျင်းရှင်းတော့ပွဲတွေလောက်ပြီအာဂျင်းရှင်းတော့တော့အားကောင်းပါလေကိုလာကိုဝါဟာမဟုတ်ပါဘူးတော့စားပဲအစုံပါတော့ဘာနာဘာနာတော့ဖီဒီဘီလို့မဆက်လို့နေရင်ရောက်နေပါတယ်ကြားတယ်မဆက်ပါမဆက်တော့နေရင်တော့ပါတယ်နေရင်ခင်ဗျားယူဆောင်ရတယ်ဟုတ်ပါတယ်နော်ဟုတ်ကဲ့ဒီကပြီမတ်တက်သွားပါပြီနော်အမတ်ဟိုတိုင်းကွာစစ်အိတ်ပါအမစစ်အိတ်ပါနော်အိတ်ပါဒီလိုကိုဒီပါရဲ့မင်းသားကြီးရဲ့ဟိုဟိုရဲ့ဘောလုံးကတော့အင်းကြီးပေါ့ရဲ့တဲ့ပြောနေနော်ခက်နဲ့ကျွေးပြီးတော့ခေါ်ရတယ်တဲ့ဟုတ်ဟိုဟိုလေခက်လက်ကျွေးပြီးခေါ်အင်းကြီးကျွေးပြီးခေါ်ရတော့ဟုတ်ပါဘူးသူကကျွေးခေါ်ရတာပါဒီကွာ ABC ABC ကိုကျောင်းလေးကြောင်းလာပြောတဲ့ကောင်ကိုကြိုက်လို့ဟုတ်တယ်ဗျာကိုလာကိုပါသွားတာခေါ်လိုက်ပုံစိတ်အိပ်ပါဟုတ်လေကိုတကယ်ပြန်ပြေးရတာကိုလာကိုဘုရားတတ်နေတော့ဟုတ်လေကျော်တွေပဲပရိုဂရမ်နေတာကိုလာကိုတပ်ပြီးတော့ကောင်းညာမီအဲပေါသွားဗျာညာအမတ်7 8ဖြစ်သွားပါပြီနော်အိပ်ပါအဲ့ဒါကလည်းဖြစ်မယ်လေ။ဘာ7 8ပါ။ဟိုကခိုင်းတာကြာပြီ။ဘယ်လိုရှိလဲလူမကြီးလဲ။အေး။ဘာလို့မဆိုးလဲ။ဘာလို့လဲ။ဘုရားကျင်းဝင်ပါ။7 8ဖြစ်သွားပြီ။ကျင်းဝင်ပါလိုက်တော့။7 8ပါ။မအေး7ပါမှာနော်။ဒီနေ့ကဘုရားတွေလာတယ်။ဘယ်ကောင်းလဲ။ဒီ39နည်းယူနေပါ့။ဒီ39ရက်ကလိုက်မှာဟာ။အားလည်း။ဟေး။ဟာ9 9ပါနော်။အာကောင်းပါလေဗျာ။တက်ပါလေ။9 7ပါ။မ9 7ဖြစ်သွားပါပြီနော်။ဟုတ်ပါလေလူပင်မမဲ့အမတ်ရတော့ဒိညာစားပဲဆိုတော့လေရင်းထိုးနေကြပါဘာပင်မခံ။
ပေါ့တွေပဲနော်လက်ဆဲပါလက်ဆဲပါမှာတုံးတော့ကောင်းပါဗျာဂျက်ကြီးချိုးတော့လားအဲ့ဒါမရဘူးတော့ဒီမလုံးစရိုက်ပေါ့တွေကဆဗန်လက်ပါโอเคပါအီယော်ဒီကျေးဇူးတင်ပါနော်ကျေးဇူးပါတယ်ကိုကြီးရှယ်ထားပါတယ်ရှယ်တော့မပုံဒါပေမဲ့ဟုတ်ဒီကိစ္စတော့လက်မခံပါဘူးအေးဆိုတော့မငြို့ဘူးဟာဗျာ7ပါ7ဆဗန်လက်7နဲ့တော့ရှယ်ပါတယ်ဆယ်လေးဒီမှာလေးတည်းရရအောင်ဆယ်ပโอเคပါဦးရနာထွန်းကျေးဇူးတင်ပါတော့ဘယ်ကြည့်ပေါက်လဲဆိုဒဲတွေပါပဲเนาะကို7ပါဝက်စာဒဲတွေအခုတော့ကြေးတွေငြိမ်နေပါတယ်လို့ခုံတို့ကပေါက်သွားနိုင်တဲ့အနေထားပါရှိတော့ဒီမှာကြေးခေါ်တာမလို့ဘေးကြီးတွေငြိမ်နေတာတွေ့တယ်ဗျာဒီကွဲကိုကောင်းပါဗျာမိဟာဝေးတော့ပါတယ်ဟာမစစ်ဝမ်းအိတ်လဲမေးပါမြို့သားဟဲ့အကိစ္စတော့ကျွန်တော်မသိပါဘူးတော့ကိုမင်းဒီမှလာကြရစီဒီမှာဟုတ်ပါဒါလေးဘယ်ကကြရမင်းကပြောက်လားဟိုကိုမင်းရောဂျိုင်းချလာကြလားဂျိုင်းချလာကြလားဂျိုင်းချလာကြလားအဲ့ဒါမင်းဒီကိုပေါင်းသိမှုနဲ့တရားဆွဲထားတဲ့စိတ်နဲ့ဒီကကြည့်လို့ကြည့်လို့ပြိုင်ဖို့ရှိရင်ဒီညနဲ့ဖုံးဆက်မလာသေးပါဘူးနော်ကျော်မျိုးတို့တူတာတို့ကတက်သွားပါပြီနော်မမတော့အိတ်လဲလေးပါကန္နမတောင်းကြီးဟုတ်ကဲ့ပါကိုကြီးအောင်ပါဗျာအာဒူးလေးနဲ့ဝင်းကိုကြီးဝင်းကိုကြီးလေးတိုက်ပါပဲလေးတိုက်လို့လောက်ပါလားမသိဘူးဟုတ်ကဲ့ဟိုမင်းကြီးချစ်ပါနော်ပေါ်မိုးနဲ့ပတ်ပြီးရတယ်တော့တော့အေးအကျော်ရွာရောက်နေပါလားနော်အခုချက်ညီအာသေးပါပြီအင်းဟုတ်ပါတယ်ကျွန်တော်နိုင်ဝမ်းပါနော်လက်ပြနေဟိုလက်ပြညံ့လားကိုမကုတ်ပြရဘူးလက်ပြနိုင်ပါဒါလုံးမဲ7.9k အေးအကျော်ရွာရောက်ရွာပါပြန်ရှာနေပါလေဟာဒွဲနိုင်ပါနော်ဟုတ်ကြမှာကျော်ရဲကိုချက်လာဒွဲနိုင်ဖြစ်သွားပြီဟုတ်ကြမှာကျော်ရဲကိုချက်လာပြီဟုတ်ကြမှာကျော်ရဲကိုချက်လာပြီဟုတ်ကြမှာကျော်ရဲကိုချက်လာပြီကြပါပါနော်နောက်ကနေနောက်ချက်ပေးနေတာတော့နိုင်ဝင်လို့မိနောက်ပိုင်းမှာခရတော်သိမ့်ဝင်နေတော့ကိုလို့တော့ပါနိုင်တွဲပါညလိမ့်ပါရောလက်ပြည့်ကျော်ပါနော်ပါကင်ဘူးပေးကိုလေကြတော့ပါကင်မရဘူးကလားမမတော့ဘာစီကောင်းပြီတူတာတို့ရှုံတော့ကိုတက်ပါပါပြီနော်တကယ်ရှုံခိုင်းနေပါစီမီဆွဲနိုင်ပါဘာသားမှကြောက်ကြောက်နဲ့တွေ့ပြီးတော့တက်သွားပြီဦးကျောင်းပြရပါဘူးခုခုံလေးကတော့ပြနေတာပုံစံပြရပါဘူးကာလာဝိုင်းတက်သွားပြီ9 webinar ကြော်ဝှရှိပါလားဦးကျောင်းဒီတက်သွားပြီးတော့သရုပ်ဒအနည်းဆုံးမှန်းလို့ရပြီဟာ9ဖြစ်9ပြသွားပါရင်တော့တိတ်အမိမေရောမေရောပြေတော့အေးအဲ့ဒါနိုင်ဝါတို့တောက်ရကမှလေးပြောပါဒီဆုံးသွားပါလေနော်ကဲစိတ်မကောင်းညင်းများစွာနဲ့ပဲတစ်ဖက်အသင်းတော့ရှုံးသွားခဲ့ပါပြီနော်ပြေတော့လမ်းကြီးပါပြီဆုံးသွားခဲ့ရဲ့ဟုတ်ကဲ့ပါပြီဆုံးသွားပါပြီနော်ဒီပွဲကိုမကြည့်ပွဲထပ်ပြစ်မလားဆိုတာတော့ကြည့်အောင်ပါဗျာတက်ဝဲလည်းရှိတော့ပါတက်ဝဲလည်းရှိတော့ပါဟုတ်တယ်အဆင်ပြေရရှိပါသေးတယ်ပြေပြေအဆင်ပွဲရအောင်တက်ဝဲရှိတယ်ဘိုင်းရဲ့တက်ဝဲရှိသေးတယ်လေ